Jene Buddha Dadanaro ne Natong Maya Chauset the Kune Luro Nima Goza the Gre the Romodoya Konese ne Gugu ne Wazulazan Sanaye Jadi Mingla Dabani Bizum Biro ne Donya Ingala Damaya the Kuma Yangoda Data G Shibida Mune Amashi Yakwe The Yazini Lungas in Piampoye, Mogo Ibadana, Sagawa Shidi Mogo Ibadana, the Majeda, Chanda Jima, Chiziro Shin, Tagama Banita, Mogo Sierra Piaji, Atando, Nyando, Nyango, Utema Bansin, Pido, Jimba, Ado. But a man, Jamie, Niban, when I Mogo Ibadana, daytime, Konayet Yasikan Bojigo, Mega this are the Majeda, Koboga Lujimini. The Juros on Lujimin alone. This are going ye a poema. Koboga Lujimin alone. We are with our Gamu Gudoshini alone. Tono, Swan, Dayaga, Dayiga Mari, alone in the Gua, Nene Yayama, Nimana, Nyama A. The other Mamma with Ginger and Josa Banya Ato Lajago, Yogi, Bangduro, Gomia, Subangulo Jimba at the Napan Wenland. A daytime Konaya Yasgamboji, Nya to the mother Ben Bueva, Nya to the mother Ben Buema Bonido, this son Liba, this son Liba, Midwabi, or Dudia Bailey, and Nathan Doa, Dodi and no Saudi and Mataluma. Two Meroria. The gay Gunian Yellow Chelino Pomono, the Agenda Tooth Boyaro, Ui say that. O Migos are Ibuanero, Dubai, Yanjian or Doroguay. Pomono do another Mazaba. Do another Mazama. Do another Dama, Menalia. Yaman be or they thought a ginger Yegeva, somewhere allows me. Do another Mali Yaman be or they bo ginger Yegeva, so do a sajid. We do Yaman did a ginger. Hold up, do you are the man, no? How they do another Mandira, ginger, only we do. A good ever do yogi and yan or daughter. Didn't the Muria this side? Only a valero? Don't have this side. Maniaro, Dauda Dinga or Dwale. Hoyana? Pony Biova, Sa or any and Alum Boy, Manepi and the Vekaya, Pinoegaya, the Bokayas. Very Biadana. She come the Boka Giza, Mayomu was earlier. Oh, the Manet be the Baka, the Baka, Pinoga, the Boka. I go never got Lala Lureshilo, Segushilo Mando there. The Boka, Alumban, this are Leva. Mania Duga, this are the Mania Oyana. Dinia Robarero, the Mudia Desa, so that they are did another Yanji with this Anya, Kisanya, Catania, Netoe, Biro Pomono, Jesu, Mohomi. They are by Shem Sedomu, Donoga, Tama, Tambuka, yes, of the other King Guru, Yaji, and Namota, Don't Change, Niam, Santa, Buzo, Rola Jaya, on Namo Ganda, Begawado, Mariado, Dama, Dambo, Ganda, Namo Ganda, Begawado. Namo Dada Bhagavato
Tadawa Dissa Libya Divase Dissa Divya Vaisanya Nivan Sayao Nyemaze Mula Napya Kimpya Kwa Long Zao Long Mi Nyei Ma Ze Long Zao Long Mi Nyei Ma Ze Mula Napya Kimpya Kwa Long Zao Long Mi Nyei Ma Ze Dissa Naku Yau Dei Mu Nyan Pien Shu Yue Mien Ma Ze Legu Alwa Chou Piet Ka Chanda Go Sei Nye Ba Ze Chou Piet Ka Chanda Go Sei Nye Ba Ze Inga Sanapa Sayata Yana Dei Ye Ma Ze Toba Asa Nyan Win Pya Nyan Nivan Sai Ba Ze Toba Asa Nyan Win Pya Nyan Nivan Sai Ba Ze With the one in Kin Lu Queen Nyan Pien Shu Yue Ao Ma Ze Kin Lu Queen Nyan Pien Shu Yue Ao Ma Ze Kala Dong Jang Lúc nhau ca Nhĩ ya Nivan Sai Ba Ze Chin ya Nese Chat Dao Me Wine Wiji Juba Ze Trong chu sân nuê Bi shit tuê Châu quê a bi nhê ma dê Long
Bamzalete Milenye Jan Shivaze Bamzalete Rawakate Teyake Enying Javaze Rawamananya Teyaya Inya Javaze Tamudiya Nakaleve Liche Shide Tamudiya Nebanachedo Aju Hanato Navadega Varero Navanega Jaro Nita Nato Navanega Navadoma Jaro Tanyo Gato Navadoma Varero Navaliga Bali Botato Rebanachedero Aju Hanatoye Nita Natoye Tanyo Gatoye Bali Bodatoye Tamudia Nebana Cheshire Doga Nedoma Lebana Chedo DJ Shide Wibrina Matoro Thinkatadoro Tanda Batoro Oyala Pilanado Thinkatado Tanda Bato Wibrina Mato Subiro Doga Desagale DJ Agudima Leve Benechedo Ayuhanatoye Nida Natoye Tanyo Gadatoye Bali Bodatoye Benechedo Ayuhanatozra Suzona Bari Suzono Suro Pono Tamudia Desa Sura Brisa the Mobata Gilaiba Tamudia Desa Brisa the Mobata Mapanaquashiro Beguane Beguado Tiaguaye Tonguaye Araba Desariro Tamudia Desa Hode Tiaguatema Bari Shile Oeza Tingara Tonguatema Bari Shile Dana Ibaga Gamaboa Hoyala Oeza Zura Gilitabo Oeza Zura Baro Tuyatayagoa Moha Zura Gilita Tinkaraga Gandaya Oeza Gilita Tinkaraga Gandaya O Gilita Gandhi Loda the Chala the Mudia de Sala Sana Surale Gileta Ubada Surale Gileta Kamawa Jalo Kan O Gileta Gandhi Suzonda Bari Suzonado Ayuhanato Sura the Chadura Mobu the Gileta Suzone Dea Gandhi Suzonde Dea Bari Suzon Bido Nede Gilidari, Suzone, Candiani, Suzone, any Gilidari Gandhi Suzono, Babshi John Dearo. Dokap John Dea, Gilidari Gandhi Suzon, Meroido, Cameroido, Babshi John Dea, Dokap John Dea, or Wazane, Tinkaraga, Wazaga, Gilida, Tinkaraga, Gilida, Gandhi Suzone, Gilida, Gandhi Suzono, Yadoshi, the Chayarala, Kanangaba Yarala. Paridele, Wenya Kanabanaba Kusabuero Badisa or Chanda Leve Badisa Kina Tele Badisa Anashile Badisa Yocho Nile Badisa Nagi Yaule Badisa Yamaki Yaule Badisa Pamakinlo, Saramarana Makinlo, Ona de Makinlo,
Bamagelo Oara Nayara Deara Dukala Dokala Bajam Buddha Myaswabaya Zadibi Dokha Zarabi Dokha Yadibi Dokho Maranabi Dokha Abiye Namayogo Dokho Biye Webeyogo Dokho Yambesana Labadi Dambi Dokha Binsubara Nakanabi Dokha Or Badu Jam Cheda Kilita Kani Jam Kilita Kani Jam Cheda Prisa the Moban of Yuano Ways and Linkara Jam Cheda The Chajam Chedala Kilita Kani Jam Chedala Oh Kilida Gani Jam Chela Kana Yara Mo Jile, Oare, Manajile, Madejile, Kajam Yam Moseaba, Kong Lo Sandway Pew, or Mial Mosea Pilla, the Gila Rally, Nyamoseaba, Kong Lo Sandway Pew, at the Givian of Jessie Go Canane, at the Givian Bayeta Bali Pide, Jessie Gone. Kanabuya Jessie Dwabi, Hoyana, County and Yeloni Babi Gomiro, Monda, County and Yeloni Mondami, Homo Laser Joe, Laser Joe, the Homo Jobi, a chilla, a biella, Laser joint, a pitty piedwara, no? Or Laser joint, a chitimo, a pitty piedwara. But the other don't anything than Laser Joe, a chillo, they get a Laser joint, a pitty, Duri Najan Lavi, Kari Najan Lavi, Tualu Lalo Magonjan Lavu, Yellow Sam. Oh no, Mijo Muno, laser join yellow mone, laser did knit, Bama Moon, the shop yo. Laser don't live, Bama Moon shop yo. Laser now on Yene, G, Goni, Bama Moon, the shop yo. Laser chow lejo, Yamanda, who they ha? A good laser chow, laser corner of Mono Yaula. Sadia daughter and Yamama and Gilomia. The true Sali, Nene Baba Gia. Sala Mimiano. Sarango Babedo, Mamia, Balo Samuel Mia, Lume and Lucian Mania. Yellow and a gone or Kagongo. Obi, I don't know my Rosino, at the G Lion, Kanagua, Jessula, Jessila, Yamo, the Abba, Kago, Sandwich, you. The Gideon of the Single Canane, Queenga, my twin, you lare, now share be true. Or Billy Alemabola Bola, and now Shady Alemabola Bola, Bola be Mumu, Yam Mumu, and the Mumu, now Shady and Mumu, the Gila, the Mayo Idro, the Majola, Joanna, Majava, Nama, Bien, or Nari Lebabilavi. Majava Nama Lire Abien, Amabato La Nevavi, Wadon we, Pui de Gu, Shing a Mune along Guawe, Nari Le Lavi, Dore Kale, Amabaro, Don Widu, Wadu, Anaga Nibido, Pima, Due Gubido, Mabea Ula Beala, Majava Nama Lire Bien, Amabato La Nevavi. What don't we pay the good shit? Moon along Guaway, Nangaruan, a breda, Yamagola, Guagella. I know what Tala is a woman at Tanine. A Gila Mesula, woman at Gina in a Gila Roger, the majority of the Namabina, no. Gila of Gina, Deyala, the Chala, Jessie, Dodala, Gajamalo, Majava, Nama, Lady. I'm about Bola Nivavi, what don't we pay the good shing and moon and long way? A yo breda, a poor Wiranaga, a yo breda, a poor Wiranaga, you a breda bola. Now you eat a bola, shake it all at you, now you let you, look at you, you're doing a you, Kara let you, breda, the chala, you breda. A you breda, poor Wiranaga, a you breda, poor Wiranaga, Leela Chuiga, Tashame, Nueka Shuiwa, Yueloba, Leela in Chuijame, Nuekama, wa Yuelue, wa Chop your yellow chip. Duma so that a see that a said that day can't chop. Oh, yella, a you are leve call, a joa leg, gain Kala le bien.
မဖြစ်ဘူးလားဖြစ်လားအယုပရိသဘုဝေဒနာကအယုပရိသဘွားဝေဒနာကလေလာကျွေးကသက်ရှာမဲ့ຫນွေအခါရွှေဝါရွက်လိုပဘယိတဲ့ຫນွေအခါမှာကျွေးကြမဲ့ရွှေဝါရွက်လို၆သွေးပြီးတော့အောက်ကိုပြုတ်ပြီးတော့မကြမလားကြမလားအောက်ကိုပြုတ်ပြီးတော့ကြမှာနော်မြေအလွာခွေးကဆက်တော့မယ်ထင်းတဲ့မြေကြီးထဲမှာခွေးပြီးတော့ဆက်ရတော့မယ်နဲ့တူတယ်တဲ့အဖိုးတို့ဖွားတို့ကညီးရှာတာပေါ့ဟုတ်ရဲ့လားလေလာကျွေးကသက်ရှာမဲ့ຫນွေအခါရွှေဝါရွက်လိုပမြေအလွာခွေးရှာဆက်ရတော့မယ်ထင်းချောင်းတဟဲကဲနင်းအပြောင်းခက်ပါပြီဘယိတဲ့ရေချောင်းလေးရလည်းပဲတဟဲမနေဘူးလားဟိုဘက်ဒီဘက်ပြောင်းတော့မယ်ဆိုလို့ရှိရင်လည်းမခက်ဘူးလားခက်လားချောင်းတဟဲကဲနင်းအပြောင်းခက်ပါပြီလျောင်းဆက်မိတ်မေးမျက်လုံးလေးမဲပြီးတော့ဖြည်းဖြည်းမှပါရဲ့အတင်းမကြပါနဲ့အတင်းမထူကြပါနဲ့နဲ့ပြိတ္တရေမျက်လုံးလေးမေးပြီးတော့ဟိုဘက်ကူးခြင်းရနဲ့မကူးနိုင်ဒီဘက်လှည့်ခြင်းရနဲ့မလှည့်နိုင်လေးလာရင်ကျွေးကြမဲ့ရွှေဝါရွက်လိုဖြစ်ပြီနော်ပြိတ္တရေလေးလာရင်ကျွေးကြမဲ့ဘာရွက်လိုဖြစ်ပြီရွှေဝါရွက်လိုဖြစ်ပြီမကြခင်မှာဘာဖြစ်နိုင်လဲကျွေးမကျွေးနိုင်ဘူးလားကျွေးနိုင်လားဒါကြောင့်ကောင်းကင်လျံဝဲတိမ်စွန်ရဲ့ဟာမုံတိုင်းအတွေ့မှာမြေခပြီကောင်းကင်မှာပြန်တမ်းပြီးတော့နေတဲ့တိမ်စွန်ရဲ့တွေတနေ့ကျတော့မုံတိုင်းအတွေ့မှာမြေမခါရမလားခါရမလားကောင်းကင်ပြန်ဝဲတိမ်စွန်ရဲ့ဟာမုံတိုင်းအတွေ့မှာမြေခပြီပင်မြင်မှာလည်းတစင်ပန်းဟာလေပြေဝေးမှာကျွေရပြီပင်ပြပေါ်မှာမိကိုတွေ့ကပ်ပြီးတော့နေတဲ့ပရိသတ်ရဲ့သဇင်ပန်းလေးတွေကလည်းလေးဝေးလေးဝိတ်လိုက်သေးတဲ့တပြိုင်တည်းကျွေးမကြနိုင်ဘူးလားကြနိုင်သလားမြက်ပြားကိုတွေ့နင်းပလဲဟာနေရောင်အောက်မှာကွယ်ပြောက်မိမြက်ပြားပေါ်မှာမိကိုတွေ့ကပ်ပြီးတော့နေတဲ့နင်းပေါက်နင်းပလဲနင်းရည်လေးတွေကလည်းနေလေးထိုးလိုက်သေးတဲ့တပြိုင်တည်းပရိသတ်ရဲ့ပြောပြီးတော့မကြဘူးလားကြသလားဒေယတံပြီးပြမနာတိနေကေဩတဝံဘိနုသူရိယောဝိသတိခိမမေဝဝိကိသတိနာစီရတိတိကံဟောတိပြေမနာသူတော်ကောင်းတို့တေယထဘိဥပမာပုံဆောင်တန်ဝေကရိယအောင်ဟောပြောပြရမယ်ဆိုရင်တိနေကေမြတ်ပြားလေးမှာဩတဝံဘိနုမိကိုတွေ့ကပ်ပြီးတော့နေတဲ့နှင်းပေါက်နှင်းရည်နှင်းပလဲလုံးလေးတွေဟာသူရိယောနေရောင်ထိတွေ့လိုက်တဲ့အခါမှာဝိကိသတိအရေးပြောပြီးတော့အောက်သို့ပြုတ်ကျသွားတတ်ပါပေတော့ဤစီရတိတိကံကြာကြာယက်တည်နိုင်ခြင်းသည်နတ္ထိမရှိပါဘုံဘုံတို့ဆောင်းတွင်းရောက်လာပြီဆိုလို့ရှိရင်မြက်ဖြားလေးတွေပေါ်မှာသိရွက်ကလေးတွေပေါ်မှာနှင်းပလဲလုံးလေးတွေနှင်းရည်လေးတွေနှင်းဦးလေးတွေမတွေ့ရဘူးလားတွေ့ရလားနေလေးထိုးလာတဲ့ကာလသမယမှာအဲ့ဒီနှင်းပလဲလေးတွေနှင်းလုံးလေးတွေနှင်းရည်လေးတွေဟာသိရွက်ဘဝနေပြီးတော့နေရောင်ကြောင့်ရှော့ပြီးတော့အောက်ကိုပြုတ်ကြပြီးတော့မပြောက်ရဘူးလားပြောက်ရလားမပြည့်ရဘူးလားပြည့်ရလားဒါကြောင့်မလို့မြက်ဖြားကိုတွေ့နင်းပလဲအာနေရောင်အောက်မှာကွယ်ပြောင်းမိသူတွေနေမင်းထင်းလင်းလဲညာချင်းကာရောက်ကွယ်ပြောင်းပြီရှင်းမဖြစ်သွားသဘောတရားကလို့ထွားချင်းတန်မှာဒုက္ခန္တာလဲဘဝတနေရှင်သေးမင်းနဲ့ရင်ဆိုင်တွေ့မှာသေရမှာပါတကားသေကြမှာပါတကားဘုံဘုံတို့ပြိဿတို့နေရမဲ့သူတွေလားသေကြမဲ့သူတွေလားမသိခင်ကိုဘုံဘုံတို့သစ္စာတရားတွေကိုသိအောင်ကြိုးစားဖို့မလိုဘူးလားလိုလားဟောသေစရာရှိရင်နေစရာလည်းရှိဖို့လိုတယ်ဟုတ်ရဲ့လားအေးတာရှိရင်ပူတာရှိတယ်ပူတာရှိရင်အေးတာရှိတယ်ကောင်းတာရှိရင်ဆိုးတာရှိတယ်ဆိုးတာရှိရင်ကောင်းတာရှိတယ်နှိမ့်တာရှိရင်မြင့်တာရှိတယ်သေတတ်တဲ့တရားရှိသလိုမသေတတ်တဲ့တရားလည်းရှိတယ်သေတတ်တဲ့တရားတွေလည်းရှိတယ်မသေတတ်တဲ့တရားတွေလည်းရှိတယ်သေတတ်တဲ့တရားတွေကဒုက္ခသမုဒယသေတတ်တဲ့တရားတွေကဘာနဲ့ဘာမသေးနိုင်တဲ့တရားတွေကမက္ခနဲ့နိရောဓနဲ့မက္ခသစ္စာ၄ပါးမသေးနိုင်တဲ့တရားနဲ့သေနိုင်တဲ့တရားတွေပေါ့ဘုံဘုံတော်ကသမုဒယနဲ့ဒုက္ခနဲ့လည်နေရမှာလားမက္ခနဲ့နိရောဓလည်နိုင်အောင်ကြိုးစားရမှာလားလည်နိုင်အောင်ကြိုး
Juzamano, Breda, Hoyala, a good the Mudia Desa, are you Hanato, Susan Jen, the ball, Body Susan, so in Doka Chijoni Susan. Body Chijon? Can I yard on Susanabo? Can I yard of Moguna Biovili, Ojene, Oare, Manana Jene, Nayade, Made Jene, Madeaula, Deala. These are my Chichena, my Chichena, Beha, Bubido, Miamia, Duyare, Yoga Yade, Yene, Sisi Yade, Ye, Beyaga, Bumiade, Piona, Ne, Mera, Beha, Bumiagere, Bahamia Pomono, Netara, Twigadodo, Poai, Managing Molin, Lalavi, so like the native Yana Kana, Juni Tania. Mura Chokare, Biela Asane, Jonkaya, Wene, Jonkaya, Hoyala Abiolene, Jonkaya, Kota Pata, Gilalo, Majida, and Bionjida Beaja Kana Junia, Me, Majaku, Dikana Yo, Bayade, Kanabu, Dadon, Dada Tajelo, Go, Lanyo Torada, Majaiba, the Cha Jona, Kana, Jona, Kana Joni. Bayday, Adakali Linga Chose Yaulabiano, Go, Kana, John, and Tanra, Amaya, Badu, John, Sabido, Tansanjin. Da the Mijon. Hoyala, Dajon the Mijon. Tansawara, Amayaro, Badu, John. Mijon, Tansawara, Amayaro. Amen. Surely, no? Da the me, Ti, do, Jo, so. Madly Machin Kanaru, Jun Kanjana, Babylon, Goa and Godia, Jun Kana, Wadana Barao, Wadana Bagere, Rajamulu, Jiziroshan Mogu, Siarobia, Kanaru, Tana, Combo, Dimbido, Gugu and Nijara, the Tana, Combo, Dim Gugu, Amedeamu, Chidon and Nimbido, two Chibia Medea, Combo, Dim Gugu, Amana, Chidon and two Amana. Chidon and Ninchi Biama, Hoyala, Pomono Jaro Bebo Dendade, Combo Demido, Gugu Gene, Tanao, Hoyala, Tanao, Combo Demido, Gugu Gene, Tayali Nene Parida, O Pomono Shambima, Tayabia one solution, Shanis or Dilama Diuli, Shanis or Pomono, or Dilos, Tayasagani, Eri Chenua Saga, Dilo, Bazi de Mauni Matudu, Yogi, Yodamilia, and Tata Video, Change Order. Pomono Mogo de Azura, let the Dameli Nigamaizo Naiwakli Nara. Dijare Lishi, good on a delusion, Nara, Lia Naiwe. Divaga Sangamine Lao Lishi and Hobaka Balauado, Sangamine or Semine Jew culture of Balaubenar, Namine Bena, Namine Nazura, Diane, Abodane out at Sierra, Benamine. Domine Lauja. Oh my God, live or the Cadet don't only lemon, there down. Copy me hair. Jala Nila Shambi look. Shambi Yamami Jambio, Aloe, Pony, the Magriga, Levio, over Shambi Yamari, Jambio, Yamari, John, Shambi, Shambi, Johnny, Yamami, Aloe, Lea. Homaja Alo, the Ora. Dilo Mamaka, Yogi Newe. Oh, Durosin Bauno. Payatoya, Seminipe, Lura, Pide Edwe, Kanagisa, Sound Yue, Dayada, do Joya Bayan, Lisa, Zwan, Neven, Jumio, Nuzo, Abade, Shin, Yogi Mudmilla Aloa. Well, Shanya Guna, but they are Pony, Sangamini Laushade, Outlet Yaudalo, Silically, Magically, Bian, Mille Tunan, Yogi Newe, or Shanya Siko with Silico. Kamani, Toto Yogi no winjinida. Toto Yogi no winjinida. Shani the Ronamale. The Chane said, Kana said, Kanaya Breda, the Chala, the Don, the Daniara, the Vojarala, or the Don, the Daniara, the Vojara, Dana, Payade, go Amir and Comoding, Google Harasuro. A good Dana, Neneli, Jan, look like Dane, Pomonua. A teaching yard in a Jan Loara, no. Neneli, Jan, look like Dane, do the Mayo Idolina, Kulukan, Lola Lola. There are the detail, Warias and Yanlina, Dana, Chimoa Mana, Chimoa Mana.
Good Adamlo Navade Dokata, Popono Ayu Hanato, Oyala Doka Pshijoni Suzona Pario Suzone Doka Pshijoni Suzona, the Chala Gile Tari Canela Oh Gile Tari, Cane Gile Tari, the Chaps Zerala, Doka Zerala Kedajamalo Solaiba, Kikan Nepsha Suzona Lira Desanya Kikan Nepsha Suzonda Lira Desanya Kileda Gane Suzona Dachala Ayu Hanato Anela Ayu Hanato Ane Palilo Yamalu Bioa and Kileda Gane Balodaro Suzona Now Navanika Nita Nator Nita Natosora Anena Tika Suzone Nika Anene Beo Ado Beo Ane Bidalonsora they can go at Beda Danaro Awazado Danaro Beo Ada Ada Kanaru Kenny Rabo Oh de Madilo Kena Dilo Kenala Madilo Kenala Pomono Beo Anene Ona deo anene, Denyango anene, Hoyala, Hodabo, Kanangavaya, Tana Uga Dambe Gure, Zadi Pisaya, Zara, Marana, Beo Bore, Denyango Bore, Denyango Anire, Nida Anida no Mero. Josia Gone, Putumingo Sabiro, Eli, the Chilis like Darlin and like the million of Jobo like Gila more like Nesuno, Josia Lumatimu. Tapiosia, Lugo Loga, Ludoga, Dali the million. Piodia Yibe Lutena, the Gero Jaro Hori, the Mudia Desazore, Candy Gile, Gania, the Chago, Anidala, Totango, Bonidala, Totango, Anida, Totango, Bonide, Hoyala, Kajamalo Solaiba, Kikan Nepsha, Anina, Ira Desanya, Kikan Nepsha, Anida. Ira Desanya Oh, Bajeda Navanika Anina, Navadega Suzona Navadomaja, than you had not told Shin Dueda. Parine Shin Dueda was a Guna Lubakili, Darine Shin Duenide Yogido Ponido, Awazade, Danade Pomono, Lobari, Dodari, Moarine, Nizin, and Shin Duebido, Manula Nila Yalone, Ascendene, so Baze Bob. Show me that chain, show me that chain, Betchayamia. Mashumido, Kenzaya doing, Bagi Ledapche, Lova Giledapche, Dana, Dudu Hode, Dana, Lova, Gileda, Mepula Pilla. Oh, go Miene, Iolia, Machite, Ayalini, Bagi Ledapche. Niena Leo, Mume, Mamene, Bagi Ledapche. I don't know Pomono, Mieloma, Levegili, Dali, Shindo, and Tony do Nane, Adanine, Dai, Bazebo, Lova, Dolagon, Doda, Lolagon, Moa, Dolagon, the Tiwadia, Nienema machine, the Kuku Mapimala, or the Kuku Pima, the Tima machine, or the Mayo Idrozemia, Wadia Mamatayan, the Madima Mapayan, Pinya Nema, Sao Magian, or Pomono, Lova, Midolagon, Doda, Midolagon, Moha, Midolagon, Mana, Deity, Dari Winamabe. Kilidari Malana Mula Lamanga Kajamalo Bajeda do the Chana Shindweni Rala Pomono Kilidari Canine Shindweni Rala Cani Kilidari Shindweni Ra Hoyala Kedajan Solaiba Kikan Nepsha Shinduera Dira Desanya Solaiba Kikan Nepsha Opono the Chahonium, this Sanya Honida. This Sanyano, Gaysanyano, Cataniano, Suram, Yaswapia, Bema Hogere de Ya. Okay, the message of Hogera. Bema Hogere de Ya. The message of the Chala, but Tamazon Hore de Yala. Oko Mangaven, Cheche, Neighbor Yosi de Ya Hora. Now buying Jamamiaswapia, Adazo and Tadi Bodra, Dodan, Adazolution, Bebona, Hora, and a Poku Neva.
ပထမတော့ကကြတော့ဘယ်ပုဂ္ဂိုလ်မှမငယ်ပဲနဲ့သစ္စာတရားတွေနိဗ္ဗာန်ရောက်တဲ့တရားတွေတန်ဟောလို့အရှင်ကွန်တေညာတို့ဝက်ပဗတ္တိယမဟာနံအတ္တစီဆိုပြီးတော့မထေမြတ်ကြီးတွေဓမ္မယောဂီသူတော်စင်များအရိယာမဖြစ်ဘူးလားဖြစ်သွားလားတခြားဉာဏ်နေလားသစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်နေလားဟောဒါကြောင့်မလို့နည်းနည်းလေးတော့လေးနဲ့တယ်ဒါပေမဲ့တတိလေးထားပြီးနာရင်ပရိသတ်ရေဘုံဘုံတို့တရားယောဂီသူတော်စင်များလည်းတဖြည်းဖြည်းနဲ့ဘုံဘုံရဲ့တရားတွေနားထားလည်းနှစ်တရားမနေတော့ဘူးဆိုတော့ဘုံဘုံတို့တဖြည်းဖြည်းနဲ့နည်းနည်းလေးနဲ့တဲ့တရားလေးဟောနေတာနော်နဲ့တဲ့တရားလေးဟောရဲဆိုတော့ကြတော့ဘုံဘုံတို့တဏှာလည်းအမြဲတမ်းဘုံဘုံတို့ကိလေသာတွေကလည်းခန္ဓာကိုယ်မှာတွဲလာတာဆိုတော့ကြတော့ဟောဇန်လန်းလေးတွေမဟုတ်တဲ့အခါကျတော့နည်းနည်းလေးတော့ပြင်းစရာတော့ဖြစ်တယ်ဟုတ်ပြီဒါဆိုလို့ရှိရင်ဘုံဘုံဝင်တာလားဘောမပြင်းတာပိုကောင်းတာပေါ့ဟုတ်ရလားဒါကြောင့်မလို့ကိလေသာကံနေစီယောမအန်နေမူလားအန်နေလားကိလေသာကံနေနဲ့ရှင်တွဲပြီးတော့မနေဘူးလားနေလားဒါကြောင့်မလို့အာယုဝနတော်နိဒာနတော်တန်ယောဂတော်နံပါတ်၄ကပလိဘောဓတော်တယ်အမြဲတမ်းနှောက်ယှက်နေတယ်အမြဲတမ်းမလုပ်နေတယ်ဘုံဘုံတို့ကိုအမြဲတမ်းနှောက်ယှက်နေတာဘယ်သူတွေတုံးဆိုတော့တဏှာဘူဗန္တံကံအဝိဇ္ဇာသင်္ခါရအဲ့ဒါနှောက်ယှက်တဲ့တရားတွေဘုံဘုံတို့အမြဲတမ်းနှောက်ယှက်တဲ့တရားတွေကဘယ်သူတွေတော့အဝိဇ္ဇာသင်္ခါရတဏှာဥပါဒံကမ္မဘဝအဲ့ဒါတွေကဘာလို့နေရတော့အမြဲတမ်းနှောက်ယှက်နေတာကိကံနှစ်ဖြာနှောက်ယှက်တာသိတာသစ္စာဉာဏ်ကိလေသာကံတွေကနှောက်ယှက်တာအမှန်သိတာကသစ္စာဉာဏ်ဟုတ်ရဲ့လားကိလေသာကံတွေကနှောက်ယှက်တာအမှန်ငါသစ္စာသိတာလေးကဉာဏ်ပေါင်းလိုက်တော့ဘာဉာဏ်သစ္စာဉာဏ်ဟောသစ္စာဉာဏ်ပြီးသွားပြီပေါ့နံပါတ်1ကဘာဉာဏ်တော့ကိစ္စဉာဏ်ဒါပါပဲတခုသိသွားရင်နောက်ခါတွေကလွဲသွားတယ်ဟောအာယုကနထောစောစောတော့ကကိလေသာကံတွေကစုဆောင်းတယ်သူတို့ဘာအလုပ်တွေလုပ်တော့စုဆောင်းတဲ့အလုပ်လုပ်တယ်ဘာအလုပ်တွေလုပ်တာတော့စုဆောင်းတဲ့အလုပ်လုပ်တာကကိစ္စသိတာကဉာဏ်ကိစ္စဉာဏ်သစ္စာဉာဏ်သိသွားရင်ကိစ္စဉာဏ်သိဖို့မခဲရင်တော့နံပါတ်2ကကြတော့အနင်းနာဘဒုကိစ္စတော့သမုဒိယကိစ္စကိလေသာကံရဲ့ကိစ္စမပြောတတ်ရင်1ကွက်နဲ့3ကွက်ရဲ့ကိစ္စတနည်းအားဖြင့်သမုဒိယသစ္စာတွေရဲ့ကိစ္စဟုတ်ရဲ့လားဘယ်ကိုအနင်းနာဟုတ်တယ်တင်ကြိုင်ကုန်းကိုအနင်းနေတာဘုံဘုံတို့တရက်နဲ့တရက်တုတ်တန်ပို့နေတာဘာကြီးဘလို့တောက်နေနေအရှင်ဘုရားဒါအာဇေလေးပါဗျာအရှင်ဘုရားဒါငှက်တိုက်ပါဗျာအရှင်ဘုရားဒါဘာဆေးပါဗျာဒါကိုရီးယားလာတာပါဗျာအမေရိကလာတာပါဗျာစင်ကာပူကလာတာပါဗျာဘာတွေပဲပြောနေနေတနေ့နဲ့တနေ့ဘုံဘုံတို့ဒီသမုဒိယသစ္စာတွေကတုတ်တန်ကိုပို့နေတာဘုံဘုံတို့ကမှအိပ်ပျော်ခြင်းအိပ်ပျော်ရင်အနားယူခြင်းယူအောင်မယ်ဒီသမုဒိယဆိုတဲ့ကိလေသာကံတွေကတစ်စက်ကလေးမှအနားမယူတွန်းပို့ဘယ်ကိုပို့နေတာတော့ကြောက်စရာကောင်းတယ်ငို့တို့တိုင်းတရားတိုင်းလည်းတွန်းပို့နေတာပဲတရားတိုင်းလည်းဘုံဘုံတို့ကတော့တရားတိုင်းပြီးတော့အဲ့ဒီတရားတိုင်းနဲ့ဂျားတွေကနေပြီးတော့ဒီကိလေသာကံတွေကိုနိုင်အောင်တတ်နေပေမဲ့ तू ကတော့ဘယ်ပို့နေရတော့တုတ်တန်ကိုပို့နေတယ်ထမင်းစားရင်လည်းတုတ်တန်ပို့နေတယ်ရေချိုးရင်ရောကစားနေရောစကားပြောနေရောတုတ်တန်ပို့နေတာခလေးလည်းပဲတုတ်တန်ပို့တယ်လူကြီးလည်းပဲပညာတတ်တွေလည်းဆရာတော်တမတော်တွေလည်းတုတ်တန်ပို့တဲ့အလုံးသူ့အလုပ်ကတုတ်တန်ပို့တဲ့အလုပ်တုတ်တန်ကိုအနင်းတာကိစ္စသူ့အလုပ်သူတောင်းဝင်ကြအောင်လုပ်တာကိစ္စသိတာကဉာဏ်ကိစ္စနဲ့ဉာဏ်နဲ့ပေါင်းကိစ္စဉာဏ်အလုံးမတမကြောက်စရာကောင်းတယ်နော်မေတော်ကြီးဒီလိုပဲအမှုမဲ့မနေတော့ထမင်းလေးစားရေလေးချိုးစကားလေးပြောသားလေးနဲ့ပြောလိုက်သမီးလေးနဲ့ပြောလိုက်ပြုံပြုံပြောလေးပြောလိုက်စီဝါရေးလေးအစဉ်ပြေရင်သောမနတဝေဒနာလေးနဲ့ရီလိုက်မောလိုက်နဲ့တရားသဘောနဲ့တွေ့ရင်နေရဲစရာတော့မရှိအလုံးမတမကြောက်စရာမကောင်းဘူးလားကောင်းသလားတရားမျက်စိဉာဏ်မျက်စိနဲ့ကြည့်လိုက်တဲ့အခါကျတော့အချိန်တိုင်းဘုံဘုံတို့အဝိဇ္ဇာသင်္ခါရတဏှာဥပါဒံကံရဘယ်ကိုပို့နေတယ်တုတ်တန်ကိုပို့နေတယ်ဒါကြောင့်မလို့တုတ်တန်မရောက်ချင်ရင်ဘုံဘုံတို့နိဗ္ဗာန်ရောက်အောင်ကြိုးစားရမယ်ဘယ်ကိုရောက်ချင်ရင်နိဗ္ဗာန်ကိုရောက်ချင်ရင်ဘာလုပ်ရမှာတော့ကြိုးစားရမယ်နော်နိဗ္ဗာန်ရောက်ချင်ဒါနတွေကြိုးစားသီလတွေကြိုးစားဝိပဿနာတွေကြိုးစားရမယ်ကိုလုံးနေတဲ့အလုပ်တွေကကြောင်းမြန်မဖြစ်စေနဲ့ရောက်ချင်တာကနိဗ္ဗာန်လုံနေတာကကြောင်းမြန်မဖြစ်စေနဲ့ဟုတ်ရလားသားလေးသမီးတွေနဲ့ဆိုရင်ဒါကြောင်းမြန်ကြီးစီဝါရေးပဲအာယုံခံနေတယ်ဆိုရင်ကြောင်းမြန်ကိုလိုချင်တာနိဗ္ဗာန်လုံနေတာကကြောင်းမြန်ဒါဆိုရင်ရောက်ပါမလား
哦，那把东啊，但要个头，都啊不也得先对啦，给里头人呢先对的路，当然你路没顺当都啊哪个来的，你说那边要讲，那边哪怕讲不多路哦，不都先啦，但那五百的你先啦，但那五百的你先啦，俺路不都米咯，俺路那呢都下几层，给里头先啦。对啊，我都听他们沙龙研究中，可是这个标中我不也得没标他呢？路的你讲对啊，这里没问路线，下路一标的路，路到那标路家，年那成功个，年没过年，在哪里？在问哪啦？都就是要讲呢，几里大的，好呀啦，路么的嘛，就是要么讲不啦讲啦，俺路那路啦，俺路的下台那路啦，俺路地路啦，这就标的你没有不老地那路咯，俺路没地路啦，几里大的骗你啦。ဘာတွေဖြစ်နေရတော့တဏှာတွေမာနတွေဒိဋ္ဌိတွေဖြစ်နေတာနော်ဘုရားအမလေးတရားထိုင်တော့မှတခါလေးတရားလေးထိုင်ပြီးတော့ပြုံးလိုက်သေးတယ်ဘီနာကောင်းမှအပြင်တစ်ချစ်ငါတို့ကရင်တစ်ချိန်လုံးမလုပ်ဘူးဩဘာဝင်လာလဲကိလေသာဝင်လာတာအဲ့တော့အဟုတ်မှန်နေတာဘာဝင်လာတော့ကိလေသာမတိမတာနော်တိတိတန်တန်ဝင်လာတဲ့ကိလေသာဘုန်းကြီးတို့ကရှင်းပေးလို့ဒကမကြီးကိလေသာဝင်နေတာတချို့ငိုက်တယ်လေငိုက်နေတာကိလေသာဝင်တာလေမငိုက်ပါနဲ့လန့်ပြောလို့ရတယ်ခုနလိုရတယ်လို့ဆိုမြင်ငိုက်နေတာလန့်နေဘုံကပြောလို့မရဘူးလားရလားရတယ်တတိလေးလန့်မြင်မငိုက်နဲ့လန့်ပြီးတော့ဌိနမိတ်တာတွေအဝင်မခံနဲ့ဝင်လေးရှေရှေထုံနဲ့လန့်ပြီးတော့တတိသေးရတာပေါ့လူကလည်းပြင်မဲ့လာဟုတ်တယ်တရားစခန်းဖိုးဖွားဆိုတာလေအိမ်မှာအိတ်တယ်လို့မဟုတ်ဘူးလေကြက်ကလေးအိတ်ရကိုကအိတ်ပြောမလို့ရှိသေးဟိုဘက်ကကျွတ်ဟိုဘက်ကတက်ကြီးလာတဲ့ပုံကိုယ်လေးဆိုတော့ပေါ်ပါလည်းတရွှတ်သွားတာကိုကအိမ်လို့ကောင်းလေးချလို့ပြောမလို့ရှိသေးဘေးနာလူကကျွတ်တာကိုတရက်နောက်တယောက်ကကျွတ်နေဆိုတော့ပြိဿကြီးတရားစခန်းဆိုတာအေးရေးလည်းပြက်တယ်စားတာတောက်တာလည်းပဲပြိဿကြီးကျွေးတာလေးနဲ့တင်းတိမ်အောင်သုံးဆောင်ရတာဆိုတော့အလွတ်မတက်မှကိုဒီလိုအလုပ်ကိုမလုပ်နိုင်ဘူးနော်ဘယ်ရတယ်လူတိုင်းမလုပ်နိုင်ဘူးဘသူတွေဘာပြောဘုံဘုံကတော့တရားအားထုတ်တဲ့ယောဂီတွေကိုလေးစားတယ်ကြီးညိုတယ်ဟုတ်ရလားအလွတ်မတက်မှကိုလေးစားစရာမကောင်းဘူးလားကောင်းလားကဲကိုအိမ်မှာနေလို့ရှိရင်ဂရင်ကြီးပေါ်မှာမှုရကြီးနဲ့အရင်ပန်းကားလေးဖွင့်မယ်အဲဟာကိုလေးဖွင့်မယ်အီစီစီအိမ်မှာဒီမှာဓမ္မယောဂီတို့တို့များတရားစခန်းမှာအဲ့လိုကိုနေခြင်းလို့နေလို့ရရလားကိုစားခြင်းလို့စားလို့ရရလားမရဘူးပြိတ္တရဲ့ဟုတ်ရလားအစားလည်းပဲအတတ်နိုင်ဆုံးဓမ္မယောဂီတို့တို့များကျွေးတာလေးနဲ့တင်းတိမ်အောင်အိတ်တာလည်းပဲတင်းတိမ်အောင်အိတ်ရအဲ့တော့ကြတော့အေးကြီးတွေကတအားပြတ်တော့တစ်ခါလေကြတော့လေတရားထိုင်ရင်ကိုကထိုင်းနေတယ်လို့နဲ့ထိုင်းနေတဲ့ထင်းပြီးတော့ဒါပေမဲ့တစ်ခါတလေတော့လည်းဘာဖြစ်တတ်တော့ငိုက်မိတာပေါ့အဲ့ဒါအပြစ်လို့ပြောလို့ရလားသူတို့ငိုက်တာကိုပြစ်မပြောအောင်လေမပြောပါဘူးဘုံကငိုက်ပါနော်ဘုံမရဲ့ဆရာသမားပြောတယ်ဘုံတို့ဆိုလည်းအဲ့လိုပဲလေတရားတစ်စက္ကန့်ပြီးတစ်စက္ကန့်ဘုံဆိုတရားပြီးသွားလို့ရှိရင်နည်းနည်း2ရက်3ရက်လောက်နားပြန်အတော့ကတမိုင်းတရားစက္ကန့်သွားမှာပေါ့အဲ့တော့ဘုန်းကြီးတို့တရားစက္ကန့်နေအဲ့ဒီလိုတပတ်တပွဲပြီးတပွဲသွားနေရတဲ့အခါကျဘုန်းကြီးတို့လည်းပင်ပန်းတဲ့အခါကျတော့ဘုန်းကြီးဆရာသမားတော့ဘုန်းကြီးကိုပြောတယ်ဟိုရမ်းတာမှမဟုတ်သေးငိုက်တာပဲလေရှင်မောက်ကလံမထေမြတ်ကြီးကဘာတော့သောတာပန်ဒီပထမလေရှင်မောက်ကလံမထေမြတ်ကြီးရှင်အတ္တဇိရဲ့တရားကိုရှင်သာရိပုတ္တရာနာရတယ်ရှင်အတ္တဇိတရားကိုရှင်သာရိပုတ္တရာနာပြီးရှင်မောက်ကလံမထေမြတ်ကနာလိုက်တော့သူဘာဖြစ်သွားသောတာပန်ဖြစ်ပြီးတော့ယန္တာဖြစ်ဖို့အားထုတ်ရင်သူဘာဖြစ်သေးတော့အောင်မယ်ရှင်မောက်ကလံမထေမြတ်တော့ငိုက်သေးတာကိုကဘာမလို့တော့တချို့ကလာသေးတာအဲ့လိုပြောသေးတာရှင်တရားရဲ့ရှင်မောက်ကလန်ကြီးတောင်ငိုက်တာတတိတော်ကိုငိုက်မှာပေါ့ဘုန်းကြီးကပြန်ပြောပါလေရှင်မောက်ကလန်မထေမြတ်ကြီးရဟန္တာဖြစ်တယ်လို့ခင်ဗျရဟန္တာဖြစ်အောင်လုပ်လေလို့အဲ့ဒါကြတော့မတိုင်းဘူးသူကငိုက်တာကြတော့လာပြီးတော့ရိယာကြီးတောင်ငိုက်မိသေးတာပဲဖေဟာတဲ့အဲ့လိုဟုတ်ပါတယ်တခါလေဘုံတို့တောင်မှငိုက်မိတယ်ဒါကြောင့်ဘုံတို့ဆရာသမားတွေကပလင်ပေါ်မှာတရားမထိုင်နဲ့တရားထိုင်ရင်ကိုယ်ခံနဲ့ကိုယ်ကြမှာထိုင်ကိုနေရာကိုယ်ကြမှာထိုင်ဘာဖြစ်လို့လုံးဖေဟာငါတော့အဆက်ကွဲတာကွာဘုန်းကြီးဘလို့အဆက်ကွဲတော့ငါပလင်ပေါ်မှာငိုက်မိတာပလင်ပေါ်မှာဘလို့ငိုက်တာအလုပ်ပေးတရားဟောတာလေတဲ့အလုပ်ပေးတရား15မိနစ်လောက်လဲဟောပြီးတော့ငါမင်းလိုတနာရီမဟောဘူးကွာလေ15မိနစ်တည်းဟောတာလေ15မိနစ်ဟောပြီးတော့ကဲယောဂီတို့ကြံရှိတဲ့အချိန်လေးကိုဘုန်းကြီးနဲ့အတူတွဲပြီးတော့တရားရှုကြရအောင်သူကဝင်ပြီးတော့တရားမှတ်လိုက်ကောအဲ့တော့သူကဒီမိုက်ကစီလေးကမသိမ့်မိဘူးတော်လေးလဲကြက်လိုက်ကြသူကငိုက်လာ
ngay là mấy chi này từ đó tan thoải bộ yogi để cùng nô cũng yogi để cùng nhà lâu quên gì đấy chỉ là lùm hộp bảo phong như đó bé thiên lên mà lo cô sẽ làm sao bé thiên mà rồi thiên chi bây giờ rồi phong như ổn lên mà chịu nó cả cầu mà là bé à cầu mà là chia gì lại nấu gì lại nè bé tụi bé mấy ngày màu nấu gì mà ta đi mà chi quên này bên em bỏ mò phu lại cả mà bây giờ cho cái lá ngay này rồi xây rồi bây giờ ngay này rồi tụi ngay rồi tất cả xiên là kỹ lệ ta xiên là kỹ lệ ta đi à để anh thấy nào là đây hồi giờ là để anh thấy nào kỹ lệ ta đi mà lâu là đó là mà lo xiên đuôi chi lâu đã kỹ lệ ta đi à đấy kỹ lệ ta đi cái này tất cả lâu đó là xiên đuôi đấy lâu đó là đó là lâu lệ tu bảo biết đâu là đấy tì la xong đấy là đấy tây á na đấy là đấy tây á thành đấy là đấy mà lâu là đó cho mà lo tu á rồi tu lâu tu đau mà chịu là chịu là đến chỗ rồi cũng lo mua liền mà ai bí mẹ mua nong liền gió đó cho rồi tu phải ám gì rồi kinh chim nhà rồi kinh mi câu đồ đá thôi đấy cái giờ cũng là kinh chim nhà giờ vô số bấy giờ kinh chim nhà rồi tu ra thà là vì cái kinh chim nhà bông này lùi ra quanh qua bây giờ pha lấy đi vào lấy bốc lại đấy cái giờ kinh chim nhà mà bốc đấy này gì là bốc gì thì biết gì là bốc gì thì là bây giờ beli model là beli model của sinh ra bằng ngã tâm đi xí để xử lý anh lùi thiên chí ông mình nhảy này là ya cao mà là không biết sinh là ya mà là sinh ra là bây giờ mỗi không sinh này bây giờ các bạn nói sự bây giờ cái mi kinh chim nhà đây là không đi rồi là ngàn năm nó biết mà ngã thấu khăn bây giờ bên nam caoอยู่là cao mà là sinh ra là bây giờ mà tất cả này sinh ra ấy chứ kinh chim nhà đặc cái cái số bị nào có bao giờ bây giờ một đợt bao nhiêu này đôi khi này có mà biết không à là gì kinh chim nhà đặc cái bộ đợt lại đợt bắp không như ấy lúc bảo nào lúc ở đây giờ biết gì à tiếng khara tiếng xây cả bây giờ đây sao có mấy cái kinh chim nhà ba này là bộ thì cái áo lên như thế mà đâu nào đông lên ngã vào là xả lên để sắm bông lên để số bị mà tụi bà tao đầu tiên là mà cái phải ra đây ra được cô chỉ rồi xem mua xe rồi phải ra được cô đi trong cái chim nhà liền áo biển xem đó là cái mà cái cũng cái mà lúc cái phải ra đây luôn nè qua cái chim nhà mà cái cũng vậy đã cô đi nó bông nó sau này mà này đi số đó để mà vô đi rồi thì tết này mà sau này chặt ra bông cho lại bây giờ cái này kiếm bị lại ra bông cái mi cầu thu khám bù đấy để ao cái mi cầu thu nè chỉ mấy khám bị rồi để ao đó là tất cả xây đấy xem này bảo đúng rồi tất cả chi quan đi mà chỉ lại đấy cái mi cầu mà tất cả đấy chỉ đọc lên này lâu lại phim lại gian thu lại nè chết thu lại đúng chết thu lại nè nó cho nó để ao này phiêu được rồi để ao này đâu có lâu lại cho để cái solution cái mi cầu tất cả rồi nó sẽ liên hệ lòng nào đấy mà nào để ao đâu có lâu giờ rồi béo đó mấy ông thu khăn gì vậyတရားထိုင်ရင်အိမ်မှာသွားပြီးတော့ထိုးမှခံတယ်သေဖို့တာပြင်တာတရားထိုင်နေတော့များထိုးမိသွားရင်သူ့လိုလေးမတော်မဆထိုးမိသွားရင်သိပြီးတော့အစိတ်မတက်ဘူးဘုရားတရားတကူတွေကတကယ်ထူးဆန်းတယ်နော်ဓမ္မရိုက်တယ်လို့လည်းကဲဒါကြောင့်မလို့ကိလေသာကံနေစုဆောင်းနေတာဘာတွေစုဆောင်းနေတာကဲဒါကြောင့်မလို့ဆိုလိုက်ပါကိကံနှဆုံးစုဆောင်းပုံဒီတုံကိစ္စဉာဏ်စုဆောင်ပုံပြီးတော့ကိစ္စဉာဏ်စုဆောင်ပြီးတော့မလုပ်တာတော့အနင်းတာကဲဒါကြောင့်ဆိုလိုက်ပါကိကံနှဆုံးအနင်းပုံပြီးတော့ကိစ္စဉာဏ်ကိကံနှဆုံးအနင်းပုံပြီးတော့ကိစ္စဉာဏ်ကိကံနှဆုံးအနင်းပြီးတော့မလုပ်တဲ့ရှင်တွဲတယ်ဆိုလိုက်ပါကိကံနှဆုံးရှင်တွဲပုံပြီးတော့ကိစ္စဉာဏ်ကိ
Ki can so shin due bo ti do cây sa nhà bông tùng ti tùng bộ bông số đó tùng bộ hồi là ki can so shin due bông ti tùng cây sa nhà nào biết đó đó bà lâu đó nấu xe để ki can so nấu xe bông ti tùng cây sa nhà số gì bảo ki can so ti tùng cây sa nhà Ki gan so nấu xe bông đi đồn cây sa nhà cây sa nhà đi đoá vi cây sa nhà đi đoá vi ba nhà chém mẹ cái đó nhà chém cái bông nô bèo bò này đấy tao muốn đi ăn thế sao bà đi su song pin này đấy nãy đặt đấy khi lấy ta đi su này đấy can đi su này đấy khi lấy ta can này chúa sẽ cả đất cha la đâu cả thế sao la mà phía trên nào đi phía trên nào đi mà phía đa số lúc xin phụ nữ mà phía trên nào đi mà phía ông đâu cả bên này đấy kỹ lệ ta đi su song này là bà la lo ti này đấy ti lệ when là lúc xin đi kỹ lệ ta cái này lo chân đấy là mà lo chân là cái ta mà lo chân là bà đâu cái ta kỹ lệ ta đi mà lo chân nó cái này mà lo chân nó mông là vì mà lo chân nó yun là vì số đó cái ta ti lệ ta bỏ đi ăn cái nhà cái ta này bao nó cái ta này nãy bên này cái anh này cô bé anh này đâu tàu tàu anh này cô tàu tàu bố lại từ chạy là cái từng cái chuyện điều qua ông mình la rồi cho cô vào biểu tiếng Nhật cũng bố ra cái đi lúc từng cái chuyện nhiều bao nhiêu bao lâu đó tàu tàu bố rồi cô lại về tân à rồi ở giờ rồi bố muốn từng cái chuyện lông này đó tân ra lông anh đi biểu từng cái chuyện chicken này tân à đi uber này cái này bé bố đấy tàu tàu bố đấy ấy tàu tàu bố rồi bố muốn à tàu tàu bố đấy từng cái chuyện này lật đuôi chuyện đó là lãng quay chuyện đó là lãng quay chuyện đấy lãng quay lại đa cái ta tì ra lý cái nhà cái ta này bao nó cái ta nhà tao bao là hông như thế này để cái bao đó hông là anh nào lúc bao lại đã là để cái bao đó là để cái bao đó nó hông bị và nên nhà sao vào đó và nên chơi bị rồi đó nên chơi nhà nó tông nhà này giàu rồi chơi này gì nên chơi nên gì nên ôi là nó nằm ở đâu à đang yêu hắn thọ xuyên đuôi là tất cả xuyên đuôi là cái gì ta đi xuyên đuôi là cái gì ta đi xuyên đuôi này là phong độ xem gì là mà ví dụ đó nó đâu mà về bà la đâu nấu xe để đùa lá ví dụ xuyên đuôi này đấy đó nó lâu đây này mà lại đùa đàn ali à bà lại đấy tila song này mà lại bà lại đấy bảo na lại bà lại đấy ta hay tâm ý rồi biểu mình này rồi ta hay tâm ý bắt đầu gắng song này rồi rồi với sao đàn ali gắng song này ta hay tâm ý yogi mình bắt đầu gắng song này với sao gắng song này đàn na gắng song này chế chế rồi lo ba đi gắng song này đổ đa đi gắng song này moha đi gắng song này mana đi gắng song này xem gì mana đi đấy đấy thì đi gắng song này ngã lô si hoa gì đó màမရှိဘူးဟုတ်ရလားတချို့ဆိုလို့ရှိရင်မင်းတို့တွေငါရှာနိုင်လို့ဖွေနိုင်လို့ဒင်းတို့စားနေရတာတချို့တားမိချင်းကိုမာနတွေအတ္တတွေလာတဲ့ငါရှာမင်းတို့လိုအခုလိုလူတန်းစစ်သူတန်းစစ်နေရတာဘသူကြောင့်ထင်တော့ငါကြောင့်မဲသူကိုသူငါကြောင့်ငါအခုလိုလဲဝဲလှုပ်တတ်လို့ငါအခုလိုပြောတတ်ဆိုတတ်နေတတ်ထိုင်တတ်လို့မင်းတို့လူမွေးလူတောင်ပေါက်နေတာငါသီးပြလိုက်ခြင်းနဲ့တလားလောက်တလားလောက်သီးပြလိုက်ခြင်းနဲ့သီးမသိရင်တော့တလားတဲ့သိလို့ရပါမလားမရဘူးသီးမသိရင်တော့အပြီးသေးရမှာတကယ်လေကိုမိသားစုတဲ့လည်းပဲတဏှာတွေမာနတွေမပါဘူးလားပါလားရှင်တွဲနေတာမိသားစုရေးမှာလည်းပဲကိလေသာတွေရှင်တွဲနေတယ်စီးပွားရေးမှာလည်းကိလေသာတွေရှင်တွဲနေတယ်နောက်ပိတ်ဆုံးကုသိုလ်ရေးတောင်ပဲဘာတွေဖြစ်နေတော့ကိလေသာတွေရှင်တွဲနေတယ်ဘယ်နာမှပြတ်သွားလုံးဆိုတော့ဝိပဿနာနဲ့ဖြတ်မှာပြတ်သွားတာဒါကြောင့်မလို့ဘုန်းဘုန်းတို့ကဝိပဿနာအလုပ်လုပ်ပါဝိပဿနာတော့ကောင်းတယ်ဆိုတာမရှိဘူးဝိပဿနာဆိုတာဘာနဲ့မှအစာမထိုးနိုင်ဘူးဘာနဲ့မှမလဲနိုင်ဘူးဆိုတာအဲ့ဒါကိုပြောတာဘုန်းဘုန်းတို့ကြော်ညာရှိပါတယ်ဘာနဲ့မှမလဲနိုင်ဘူး happy မဟုတ်ဘူးဝိပဿနာ happy လားဝိပဿနာလားအနောက်နေကြရင်ဘာနဲ့မှစာမထိုးနိုင်ဘူးဆိုခင်ဗျားတို့ကဝိပဿနာ happy မဟုတ်ဘူးတော့ဘာလို့ကြောက်ဘူးလားအဲ့ကြော်ညာဘ
ဘာနဲ့မှမလဲနိုင်ဘူးဘာနဲ့မှအစာမထုတ်နိုင်သူတို့လက်ဖက်ရည်တုပ်ကြော်ညာတာပေါ့သူတို့လက်ဖက်ရည်တုပ်က happy ဘာနဲ့မှအစာမထုတ်နိုင်ဘူးလေသူကလက်ဖက်ရည်တုပ်ကလေးပြလိုက်ဟိုဒီပြင်ပတ်စပ်လေးလာပေးလိုက်ခေါင်းစောင်းကြီးလာပေးလိုက်သူကမယူဘာနဲ့မှအစာမထုတ်နိုင်ဘူးဘာနဲ့မှမလဲဘူးအခုဘုံဘုံတို့ကဝိပဿနာဘာနဲ့မှမလဲနိုင်ဘူးဘာနဲ့မှအစာမထုတ်နိုင်ဘူးဟုတ်ရဲ့လားဘာနဲ့မှအစာမထိုးနိုင်ဘူးဘာနဲ့မှမလဲနိုင်တာတခြားလားဝိပဿနာလားဝိပဿနာလာလိုက်လို့ရှိရင်ကိလေသာတွေရှင်တွဲနိုင်သေးရဲ့လားဘာကြောင့်ဆိုလိုက်ပါကိကံနှဆုံးရှင်တွဲပုံတိတုံကိစ္စဉာဏ်အဲ့ဒီလိုရှင်တွဲတာနေပြီးတော့တဆင့်ငါတို့ကိလေသာတွေရှင်တွဲနေတာပါလားလို့သိသွားတဲ့အတိလေးလဲဝင်ရောဒီကိလေသာတွေငါတို့နှောက်ယှက်နေတာကုသိုလ်လုပ်တဲ့အထိနှောက်ယှက်တဲ့ကိလေသာတွေကိုမလိုချင်တော့ဘူးလို့သိနေတဲ့ဉာဏ်လေးဖယ်ရှားခြင်းတဲ့ဉာဏ်လေးကတခြားလားကတ္တလားသိတာလေးကဉာဏ်ကတ္တနဲ့ဉာဏ်နဲ့ပေါင်းတော့ကတ္တဉာဏ်သဘောပေါက်ရလားနောက်ပါတယ်တော့ပလီဘောတတ်တော်နှောက်ယှက်တာဘယ်သူတွေနှောက်ယှက်တယ်ကိလေသာတွေနှောက်ယှက်တယ်ကဲကိုလုံနေတဲ့လုံကိုသွားနေတဲ့အလန်းတူကလာပြီးတော့နှောက်ရှင်အဲ့ဒီနှောက်ရက်တဲ့သူနဲ့အတူတူနေခြင်းလားနေခြင်းပါဘူးဗျာအဲ့ဒီလိုပဲဘုံဘုံတို့ဒါနလုပ်လဲလားနှောက်ရက်တဲ့သားရေးသမီးရေးလဲလားနှောက်ရက်တဲ့စီဝါရေးလဲနှောက်ရက်နေတယ်တခုခုလုံးလိုက်ပြီးဆိုရင်လာပြီးတော့နှောက်ရက်တဲ့ကိလေသာတွေကိုမလိုချင်တော့ဘူးဖယ်ထုတ်ပေးတာတခြားလားကတ္တလားဒီနှောက်ရက်နေတဲ့ကိလေသာတွေကိုမလိုချင်တော့ဘူးဖယ်ထုတ်ခြင်းနဲ့ဆိုတဲ့သဘောလေးကတခြားလားကတ္တလားသိတာလေးကဉာဏ်ကတ္တနဲ့ဉာဏ်နဲ့ပေါင်းတော့ကတ္တဉာဏ်သဘောပေါက်ရလားဒါဆိုရင်သစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်သဘောပေါက်လားအဲ့တော့ဘုန်းဘုန်းတို့ဒီနှောက်ယှက်တဲ့သဘောတရားလေးလူတွေရောယောက်ျားလေးတွေရောမိန်းကလေးတွေရောဆရာကြီးဆရာလေးတွေရောယဟန်တန်ဃာတွေရောနောက်ဆရာတော်ကြီးတွေထိလိုက်ပြီးတော့နှောက်ယှက်တဲ့ကိလေသာတွေနှောက်ယှက်တဲ့ဇလန်းလေးတစ်ပုဒ်မိမိရရလေးဘုန်းဘုန်းတို့950ဇတ်ထဲမှာရှိတစ်ချိန်လုံးကဘုန်းဘုန်းတို့ရဲ့ဘုရားလောင်းကပူရောဟိတ်ပုံနာပညာရှိတစ်ယောက်ဖြစ်ခဲ့တယ်ဘာယာနတိပြည်ကြီးမှာလည်းပဲဗြဟ္မတမင်းကြီးတိုင်းပြည်အုပ်ချုပ်မင်းလုံးပြီးတော့နေတဲ့အချိန်တုန်းကအရိဒေဘာယာနတိယဗြဟ္မတတေရဇံကာရင်တိဓမေနသမေနရဇံကာရင်တိအရိဒေဝေဇောကာလသမယရောငါဘာယာနတိယဘာယာနတိလို့မြည်ရတဲ့ပြည်ကြီးမှာဗြဟ္မတတေဗြဟ္မတမင်းကြီးသည်ဓမေနသမေနမင်းကျင့်တရား10ပါးနဲ့ရဇံကာရင်တိတိုင်းပြည်အုပ်ချုပ်မင်းလုံးပြီးတော့နေတဲ့အချိန်တစ်ချိန်လုံးကဓမ္မယောဂီသူတော်စင်များဘာယာနတိပြည်မှာဗြဟ္မတမင်းကြီးတိုင်းပြည်အုပ်ချုပ်မင်းလုပ်ပြီးတော့နေတဲ့အချိန်မိဖုရားပေါင်း16000ရှိတယ်ဘယင်ကြီးရတယ်မိဖုရားတွေဘယ်လောက်ရှိတယ်16000အဲ့ဒီထဲမှာဓမ္မယောဂီသူတော်စင်များသူ့လွန်မတမချစ်တဲ့မိဖုရားလေးတယောက်ရှိတယ်အဲ့ဒီမိဖုရားလေးကိုသူတိတ်ပြီးတော့ချစ်တယ်တိတ်ပြီးတော့အလိုလိုက်တယ်တနေ့ကျတော့တိုင်းပြည်စစ်ဖြစ်တဲ့အခါကျသူ့ချစ်ဆုံးမိဖုရားလေးကနှုတ်ဆက်ပြီးတော့သူသွားမယ်သူကိုယ်တိုင်တိုင်းပြည်အတွက်စစ်ထွက်မယ်ဆိုတော့အဲ့ဒီချစ်ဆုံးမိဖုရားလေးကမောင်ကြီးတဲ့တိုက်ပွဲကိုသူလိုက်ချင်လို့နှမတော်ရဲ့ဘယ်ဖြစ်မလဲစစ်တိုက်နေတဲ့အချိန်မှာမျိုးသမီးတွေပါလာလို့ရှိရင်ကိုလိုကလန်ဖြစ်မှာပေါ့သွားလာတာတိုက်ရခိုက်ရတာအနောက်ရှက်တွေဖြစ်တယ်ကိုရမရောက်ဖက်နဲ့နောက်ရှက်ရရောက်နေလိမ့်မယ်ဒါကြောင့်မလို့အသင်မိဖုရားလေးမလိုက်ခဲ့ပါနဲ့လို့ဘယင်ကြီးကပရိသတ်မပြောဘူးလားပြောလားပြောပါဗျာအဲ့ဒါဆိုရင်လေမောင်ကြီးတဲ့တယူဇနာရောက်တိုင်းစာပြန်မှာစာကျွန်တော်ပြန်မှာအခုခေတ်လို့ဖုံးရှင်တော့ကြိုက်ပေါ့တယူဇနာရောက်လိုက်ဖုံးလန်းဆက်လိုက်တခုယူနာရောက်လိုက်ဖုံးလန်းဆက်လိုက်အဲ့တော့ဖုံးကဘာဖြစ်တော့မရှိဘူးဟောအဲ့ဒီဘယင်ကြီးနဲ့မေတော်ကြီးတို့နဲ့ဘသူကဘိုးကံကောင်းတယ်ဟုတ်တယ်ခင်ဗျားတို့ကကံကောင်းတယ်နော်ခင်ဗျားတို့ကကံကောင်းတယ်ဟိုမှာဘယင်ကြီးဓမ္မယောဂီတို့လည်းများသူ့ရဲ့မိဖုရားခွဲသွားမှာဖုံးမရှိဘူးဖုံးမရှိတော့စာကျွန်လာပို့တာဘယ်လောက်ရောက်ရင်တစ်ခါပို့ရမှာတော့တယူဇနာရောက်တိုင်းစာကျွန်လာပို့ပါမောင်ကြီးကျမ်းမာကြောင်ချမ်းသာကြောင်တယူဇနာရောက်တိုင်းစာကျွန်လာပို့ပါဆိုပြီးတော့ပို့ရတယ်တခါတယူဇနာရောက်တယ်မင်းချင်းယောက်ျားတစ်ယောက်လွတ်တယ်ကဲကိလေသာတွေကနှောက်ယှက်ပုံကိလေသာတွေရှင်တွဲပုံကိလေသာတွေနှိပ်စက်ပုံကိလေသာတွေစုဆောင်းပုံများဘလောက်ထိမိဖုရားကြီးကိုဒုက္ခပေးတုံဆိုလာပြီးတော့စာကျွန်လာပို့တယ်မင်းချင်းအမှန်နဲ့ဒီမိဖုရားကြီးနဲ့ဟာချစ်တင်ရောနှောခြင်းတို့ဖြစ်သွားနောက်တဲ့တယူဇနာရောက်တယ်နောက်တဲ့မင်းချင်းတစ်ယောက်ရောက်လာတယ်အဲ့ဒီမင်းချင်းတစ်ယောက်နဲ့လည်းပဲဒီလိုပဲဖောက်ပြန်တယ်နောက်တဲ့တယူဇနာရောက်တယ်မင်းချင်းတစ်ယောက်ကျမ်းမာကြောင်းလွတ်တယ်ချမ်းသာကြောင်းလွတ်တယ်အဲ့ဒီမိဖုရားကြီးနဲ့ဖောက်ပြန်မှုတွေဖြစ်အဲ့တော့32ယူဇနာတိုက်ပွဲသွားတိုက်တဲ့အခါကျတော့32ယောက်ဒီမိဖုရားကြီးကဖောက်ပြန်
သူကလည်းအားကြသူ့ဘယင်ကြီးအားကြရှိမှာပေါ့သူ့ဘယင်ကြီး1000ခွဲတောင်ယူတာငါ3အဲ့ဒါ32ယောက်တခါတိုက်ပွဲနိုင်ပြီဆိုပြီးတော့ပြန်လာလိုက်တာ32ယူဇနာအသွားတော့က32ယူဇနာအပြန်32ယူဇနာဆိုတော့မိဖုရားကြီးဖောက်ပြန်တာဘယ်နှယောက်ရှိသွားပြီ64ယောက်ဟုတ်ရလား32ယူဇနာအပြန်32ယူဇနာသွား32ယူဇနာဆိုတော့64ယောက်မိဖုရားကြီးဖောက်ပြန်တိုက်ပွဲကြီးအောင်လို့မြို့လည်းဝင်မဲလဲလို့ကောဘယင်ကြီးကမဝင်သေးဘူးတဲ့သူတိုက်ပွဲနိုင်လာတာဖြစ်တဲ့အတွက်မြို့သူမြို့သားတွေကမီးပန်းကုန်းတွေဘာတွေညာတွေနဲ့လှပမြို့သူမြို့သားတွေကကြိုးရမယ်ငါဒီနေ့ဝင်မှုမနေ့ပြင်လူမြင်တဲ့အချိန်မှဝင်မယ်ဆိုပြီးတော့ဘယင်ကြီးကမြို့ပြင်မှာနေနေတယ်အဲ့ဒီလိုမြို့ပြင်နေနေတဲ့အချိန်မှာသူကျမ်းမာကြောင့်ဒီနေရာပြန်ရောက်ကြောင်းကိုဖယားအလောင်းပူတော်ဟိတ်ပုံနာဆိုတော့အရွယ်ကြီးတဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးတာမန်အရွယ်ကောင်းလေးပူတော်ဟိတ်ပုံနာပညာရှိလေးပေါ့အဲ့ဒီအရွယ်ကောင်းလေးလွတ်လိုက်တဲ့အခါကျမိဖုရားကြီးကဖောက်ပြန်မလို့လုပ်တဲ့အခါကျဘုန်းကြီးတို့ဖယားလောင်းကဘာလုပ်တာတော့ဟာဒီလိုကိစ္စမဆောင်ရွက်ဘူးအသစ်မှာဘယင်ကြီးရှိတယ်ကာမပိုင်ရှိတဲ့ပုဂ္ဂိုလ်သူမကျူးလွန်မရသေးနဲ့တောင်းပန်တယ်အသင်သူ့ရဲ့ဆန္ဒကိုဖြည့်ပေးပါမပေးဘူးဆိုလို့ရှိရင်အသင်ဘာဖြစ်သွားမယ်ယာဓုတွေပြုတ်သွားမယ်အသင်ထောင်ကျသွားမယ်အသင်သေနိုင်တဲ့အထိရောက်သွားနိုင်တယ်ဆိုတာအသင်မသိဘူးလားမသိတာဟုတ်တယ်ဒါပေမဲ့ကျွန်တော်ဒါမျိုးမဆောင်ရွက်ပေးနိုင်ဘူးအသင်ရှေ့မှာမင်းချင်း64ယောက်တောင်မှပဲကျမလိုလိုက်ရတာရှင်ကဘာမလို့မလိုက်တာတော့မိဖုရားကပရိသတ်ရေမပြောဘူးလားပြောလားမဲချိန်မောင်းပြီးတော့ပြောတယ်ဒါပေမဲ့ဖះလောင်းကတော့ဘလို့မှမစင်မပြေဘူးဒါမျိုးကတော့သူမရရဲ့ကာမပိုင်ရှင်ရှိတဲ့ပုဂ္ဂိုလ်သူဒီလိုမျိုးမလုပ်ချင်ပါဘူးဆိုပြီးတော့ဓမ္မယောဂီသူတော်စင်များရှောင်းထွက်သွားတယ်တိကျသေးတာပေါ့ဆိုပြီးတော့မိဖုရားကြီးကရှက်ကလည်းရှက်တိကျသေးတာပေါ့ဆိုပြီးတော့အန်ကျိတ်နေတယ်မနက်မိုးတော့လင်းရောက်တဲ့အခါကျတော့ဘယင်ကြီးဝင်လာတယ်ဘယင်ကြီးရောက်လာတဲ့အခါကျတော့မိဖုရားကြီးကထွက်မကြုံမိဖုရားကြီးဘာဖြစ်လို့မကြိုတာတော့သူချစ်တဲ့မိဖုရားဘာဖြစ်လို့ထွက်မကြိုတာအောင်ဆိုတော့သူကတခါတည်းပဲသူ့ရဲ့အဝတ်စားတွေတချို့နေရာတွေဖြဲသူ့ကိုယ်သူမျက်ခွက်တွေပါတွေလက်တွေပါတွေတချို့နေရာတွေကုတ်ကတ်ဆွဲပြီးတော့ဘယင်မင်းကြီးနဲ့ပဲသူနှစ်ယောက်တည်းပြောချင်လို့ပါဘယင်မင်းကြီးနဲ့နှစ်ယောက်တည်းပြောချင်လို့ဆိုဘယင်မင်းကြီးကသူ့ကိုယ်တိုင်လာတာဘာဖြစ်တာလဲမိဖုရားကြီးကြားလို့မှကောင်းရသေးရဲ့လားမနေ့တုန်းကတော်လွတ်လိုက်တဲ့ပူရောဟိတ်ပုံနာပေါ့သူ့ကိုအတင်းအာရမကြံတယ်အဲ့တော့အတင်းသူကညင်းတာကိုမရဘူးညင်းတဲ့အတိုင်းမှာပဲဘယင်ကြီးရဲ့ဟာဒီမဲ့ဝတ်တွေလည်းပြဲလို့ကလူကိုလည်းကုတ်ဖက်ထားတာကြည့်ပါဦးဘယ်လိုပဲချမ်းသာနေသူကမတိုင်ဘူးလားတိုင်လားအဲ့ဒါနဲ့ဘယင်ကြီးကမယားထီဓာကြီးချက်ချင်းသက်စေမိတ်ထုတ်ဒီပုံတော်ဟိတ်ပုံနာကိုမနဲ့မိုးတော့အလင်းရောက်လိုက်တာနဲ့တပြိုင်နဲ့စစ်နီလုံးပေါ်တင်ပြီးတော့ဓာခုတ်ပြီးတော့သက်စေဆိုပြီးတော့အမိန့်ထုတ်လိုက်တခါတည်းပဲအာနာပကွက်သားတွေကလည်းပဲတတ်မဲ့လုပ်တဲ့အခါကျတော့နေပါဦးမတတ်ပါနဲ့ဦးသူရွှေတွေငွေတွေမြုပ်ထားတဲ့နေရာလေးကိုဘယင်ကြီးကိုပြုတ်ပြီးမှတတ်ပါဘယင်ကြီးနဲ့ခဏတော့တွေ့ပြရစီအဲ့ဒါနဲ့ရွှေတွေငွေတွေမြုပ်ထားတာဆိုတော့တခါလည်းပဲဒီပညာရှိဖျားလုံးဘူတော်ဟိတ်ပုံတော်ကိုဘယင်ကြီးနဲ့တွေ့ပြီးတယ်ဒီကောင်ကငါမကြည့်ချင်ဘူးဒီကောင်မျက်ကွယ်မကြည့်ချင်ဘူးသူ့လိုတရေပေါ်အိတ်တရေနာစာဘယ်ကဲ့သို့ပဲချမ်းသာပေါ်ပရိသတ်ရဲ့စုံလို့ဘယင်ကြီးကပြောတာပေါ့ဒီကောင်မျက်ကွယ်ကိုမကြည့်ချင်ဘူးအသင်မင်းကြီးရှင်းပြပါရစေအသင်မင်းကြီးရှင်းပြပါရစေဆိုပြီးတော့ဓမ္မယောဂီသူတော်စင်တို့ရဲ့အကျိုးအကြောင်းလေးဘုရားလောင်းဘူတော်ဟိတ်ပုံတော်ကပြောလိုက်တယ်သူ့တယ်မကပါဘူး64ယောက်တော့မင်းချင်းယောက်ျားတွေနဲ့သူဖြည့်ခဲ့ပါတယ်မှားခဲ့ပါတယ်လို့သူပြောပါတယ်အဲ့ဒီအရင်လွတ်တဲ့64ယောက်တော့အမတ်တွေကိုမေးပါဆိုပြီးတော့မေးခိုင်းလိုက်တော့အများရှိမေးခိုင်းလိုက်တာဆိုတော့ဘယ်သူမှမလိန်ရဲတော့ဘူး64ယောက်တော့မင်းချင်းယောက်ျားတွေကလည်းဟုတ်ပါတယ်မိဖုရားကြီးရဲ့ဆန္ဒကိုဖြည့်ခဲ့ရပါတယ်မိဖုရားကြီးရဲ့ဆန္ဒကိုဖြည့်ခဲ့ရပါတယ်ဆိုတော့ဓမ္မယောဂီသူတော်စင်များမိဖုရားကြီးကလည်းနောက်ပိတ်ဆုံး64ယောက်ကဝန်ခံတော့သူလည်းသူ့မှဝန်မခံရဘူးလားဝန်ခံရလားပရိသတ်ရေမိဖုရားဆိုတဲ့အာနာကြီးကိုလာပြီးတော့နှောက်ရက်တာတခြားလားကိလေသာတွေလားကိလေသာပါဘုရားဓမ္မရှက်စရာကောင်းတယ်ဒီကိလေသာတွေကလူမတမကြောက်စရာကောင်းတယ်နော်ပရိသတ်သူ့မှာအာနာတွေလည်းရှိတယ်ယာနုတွေလည်းရှိတယ်ရွှေလိုခြင်းရွှေဖြစ်ငွေလိုခြင်းငွေဖြစ်အဲ့ဒီပုဂ္ဂိုလ်ကဘာမှမဟုတ်တဲ့ဒီကိလေသာတွေကဝင်ပြီးတော့ရှင်တွဲလာတယ်စူဆောင်းလာတယ်နှောက်ယှက်လာတဲ့အခါကျတော့ပရိသတ်မဖြစ်တဲ့နာတွေမဖြစ်ဘူးလားဖြစ်သူ့ဘယင်ကြီးကလည်းတင့်တောင်တင့်တယ်ချောမောလှပတာပဲဒါပေမဲ့ကိလေသာတွေကနှောက်ယှက်တဲ့အခါကျတော့လူပုံလည်းမှာအရှက်မကွဲရဘူးလားကွဲရလူပုံလည်းမှာအရှက်ကွဲရတယ်အဲ့ကြမှာဘယင်ကြီးကအမိန်ပြောင်းပြလိုက်တယ်မင်းချင်းယောက်ျား64ယောက်နဲ့မိဖုရားကြီးကိုစစ်နီတုံးပေါ်တင်းပြီးတော့ခုတ်ပြီးတော့တတ်စေဘယိတ်တဲ့လူတတ်တာပြောင်းသွားပြီနော်ပြောက်သွားတော့ဘယိတ်တဲ့ပုရောဟိတ်ပုံနာဖះလောင်းကပညာရှိပဲအရှင်မင်းကြီးသတော်ဦးတင်ပြရစေအောင်ဒီလိုမလုပ်ပါနဲ့ဒီလိုမလုပ်ပါနဲ့မင်းချင်းယောက်ျားတွေမှာအပြစ်မရှိပါဘူးသူတို့ကလည်းမိဖုရားကြီးဆိုတဲ့အာဏာနဲ့ကြောက်ရလို့မလို့သူတို့မိဖုရားကြီးအလိုလိုက်ရတာပါ
ဒါကြောင့်မလို့မင်းချင်းယောက်ျားတွေမှာအပြစ်မရှိပါဘူးမင်းချင်းယောက်ျားတွေမတတ်ပါနဲ့ဟာမင်းပြောတာမှန်တယ်မိဖုရားကြီးကိုကြောက်လို့တာသူ့ဖြည့်စည်းရတာဒါဆိုလို့ရှိရင်64ယောက်မတတ်တော့ဘူးဆိုပြီးတော့ပရိသတ်ဖះလောင်းကဲလို့64ယောက်တော့မင်းချင်းယောက်ျားတွေအသက်ဘေးမှာမလွတ်ဘူးလားလွတ်လားကဲမိဖုရားကြီးစဏီတုံးမော်တင်ဓာခုတ်တတ်စေအရှင်မင်းကြီးသူ့လည်းမတတ်ပါနဲ့ပူရောဟိတ်ကဖះလောင်းဟဲ့ပူရောဟိတ်ဘာဖြစ်လို့လဲမင်းကိုဒုက္ခပေးပြီးတော့မင်းကိုသေအောင်တတ်ခိုင်းနေမိဖုရားလေအဲ့ဒါမင်းဘာဖြစ်လို့သူ့ကိုမတတ်စေချင်တော့အရှင်ဘုရားကိလေသာတွေကလူသောလူငယ်သောလူလတ်သောလူကြီးသောရုပ်ချောတဲ့သူရောရုပ်ဆိုးတဲ့သူရောပညာရှိတဲ့သူရောပညာမဲ့တဲ့သူရောတတိဝရိယပညာဆိုတဲ့ဝိပဿနာတရားနဲ့မှမအုပ်ချုပ်နိုင်ဘူးဆိုရင်အားလုံးကိုနှိပ်စက်တတ်ပါတယ်ဖြစ်တတ်တဲ့သဘာဝပါဗျာသဘာဝဟာသဘာဝပါဒါကြောင့်မလို့ဖြစ်တတ်တဲ့သဘာဝကိုရှင်မင်းကြီးသိခံခွင့်လွှတ်တော်မူပါတဲ့ဘုရားလောင်းကဘုရားလောင်းကပြိဿကြီးဒါရီရောမဖြစ်တတ်ဘူးလားဖြစ်တတ်လားတကယ်တော့ကျတော့ဓမ္မယောဂီသူတော်စများဟောဒီဝိပဿနာအလုပ်တွေမှာမလုပ်သမျှကာလပတ်လုံးကိလေသာတွေရဲ့နှောက်ယှက်ခြင်းကိုမခံရမှာလားခံရမှာလားကိလေသာတွေနှောက်ယှက်ရင်ဟောအရှက်တကွဲအကျိုးမနေရမှာလားနေရမှာလားဟောတော်သေးတာပေါ့ဖះလောင်းခင်မလို့ပေါ့ဟုတ်ရဲ့လားအဲ့ကြမှာဘုရင်မင်းကြီးကဟုတ်တယ်ဒါသဘာဝတရားတွေပဲတော်ပြီငါဘသူ့ပေါ်မှာလည်းပဲဒီနေ့ကစပြီးတော့တတ်ချင်းဖြတ်ချင်းတဲ့စိတ်တွေမလုပ်တော့ဘူးဘသူ့ပေါ်မှာလည်းငါမချစ်တော့ဘူးဒီနေ့ကစပြီးတော့ဘသူ့ပေါ်မှာလည်းမမုန်းကျင်တော့ဘူးတဲ့ချစ်လည်းမချစ်ချင်တော့ဘူးမုန်းလည်းမမုန်းကျင်တော့ဘူးတဲ့ပြိဿချစ်လည်းမုန်းလည်းကပြိဿတို့ရောဟုတ်တယ်ပြိဿတို့ရောတဲ့ဟုတ်တယ်ပြောမှမပြောတဲ့ဥစ္စာမဲတော်တို့ပရိသတ်တို့ရောအဲ့ဒီလိုစိတ်မျိုးမွေးနိုင်အောင်ကြိုးမကြိုးစားမှာလားကြိုးစားမှာလားရှင်းလေမချစ်တော့ဘူးမုန်းလေမုန်းတော့ကဲဝိပဿနာလေးနဲ့နေတာဥပ္ပခါလေးနဲ့နေတာမကောင်းဘူးလားကောင်းလားတက်တာတယ်ပရိသတ်မုန်းရတာလဲဒုက္ခချစ်ရတာလဲဒုက္ခချစ်ရတာဘာလို့ဒုက္ခမုန်းရတာဒါကြောင့်မလို့တရားတောင်းနေလဲပါတယ်ချစ်ရတာတွေလဲဒုက္ခတွေပါဖျားတရားတောင်းနဲ့မပါဘူးလားပါလားပါတယ်ချစ်ရတာလေးလဲဒုက္ခဒါဆိုရင်မုန်းရတာလဲသိကြတယ်တခြားလားဒုက္ခလားဒုက္ခတွေဘယ်ဟာကောင်းတော့ဘယ်ဟာမှမကောင်းဘယင်မင်းကြီးမမှန်ဘူးလားမှန်လားမှန်တယ်သူဒီနေ့ကစပြီးတော့သူမြေကြီးလေးကိုသူတို့ရဲ့ပုံနာယူသွားတာပေါ့မြေကြီးလေးကိုတခါတည်းဖုံလေးကိုလက်ကလေးနဲ့တိုးပြီးတော့တခါတည်းနှစ်ဖူးကိုပုတ်ပြီးတော့ငါဒီနေ့မှစပြီးတော့မချစ်တတ်တဲ့သူမမုန်းတတ်တဲ့သူဖြစ်ပါရစေဆိုပြီးတော့ပရိသတ်သူ့ကိုယ်သူတစ္ဆာဆိုလိုက်တယ်အလုံးမတမကောင်းတဲ့စကားလုံးလေးဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များလည်းဟောဒီသမှုတရားဆိုတဲ့ကိလေသာတွေကအမြဲတမ်းရှင်တွဲနှောက်ယှက်အမြဲတမ်းတုတ်တန်ပို့နေတဲ့တရားတွေဖြစ်တာကိုဘုံဘုံတို့ကတတိတံပစင်ဉာဏ်ရှင်းပြီးတော့မချစ်တတ်တဲ့သူဖြစ်အောင်လဲကြိုးစားရမယ်မမုန်းတတ်တဲ့သူဖြစ်အောင်လဲကြိုးစားရမယ်အရာရာကိုပြောတာနော်ပစ္စည်းဥစ္စာလဲပါတယ်တက်ရှိတက်မဲ့ကိုယ့်ရဲ့အိုးအိမ်တိုက်တာတချို့သက်ရှိတော့မချစ်ပါဘူးပစ္စည်းလေးမှန်နေတာတချို့အမေပေးတဲ့နှတောင်းလေးအမေလက်ထက်တုန်းကလက်စုပ်ကလေးအမေလက်စုပ်ကလေးကိုတော့အလှလဲမလှရဲ့ဒီလိုလေးထုတ်ကြည့်လိုက်ဗီဒီယိုလေးပြန်ထည့်လိုက်ထုတ်ကြည့်လိုက်ဗီဒီယိုလေးပြန်ထည့်လိုက်အမေနှတောင်းလေးထုတ်ကြည့်လိုက်ပြန်ထည့်လိုက်နဲ့သူလည်းသေသွားနှစ်ရံဖြစ်သွားနှတောင်းအမေကတရံသူကတရံအဲ့ဒီနှတောင်းကြီးဆွဲပြီးတော့ဘယ်ရောက်တုံးဆိုတော့အဲ့ဒီဗီဒီယိုထဲမှာပိုးဟတ်ကြီးဖြစ်အဲ့ဒါချစ်တာလေးပစ္စည်းဥစ္စာပေါ်ချစ်တာလည်းအတူတူပဲချစ်တယ်လို့ပြောလို့တက်ရှိကိုတင်မထင်တဲ့ပြိဿကြီးတက်မဲ့တွေပေါ်မှာချစ်လို့ရှိရင်လည်းပဲကိုယ့်ကိလေသာတွေကမနှောက်ယှက်နိုင်ဘူးလားနှောက်ယှက်လားဒါကြောင့်မလို့တက်ရှိလည်းပဲအတတ်နိုင်ဆုံးမချစ်မိအောင်အတတ်နိုင်ဆုံးလို့ပြောတာနော်အတတ်နိုင်ဆုံးမချစ်မိအောင်ကြိုးစားမယ်မမုန်းမိအောင်လည်းကြိုးစားပြီးတော့နေပါလို့ဘုံဘုံအနေနဲ့တိုက်တွန်းရင်းပဲဘုန်းကြီးတို့ရလာတဲ့ခန္ဓာကိုယ်ကြီးကိလေသာကံတွေနဲ့အမြဲတမ်းနှိပ်စက်လို့ဒုက္ခဒုက္ခတွေတွေ့ပြီးတော့အိုနာသေးကိုပို့လို့အိုခြင်းတရားနာခြင်းတရားသိခြင်းတရားတို့စိုက်ရောက်နေတဲ့ခန္ဓာကြီးဟာသစ္စာပွဲတော့ဘာသစ္စာကိလေသာကံတွေရဘာသစ္စာသိသွားတဲ့အသိဉာဏ်လေးရဘာသစ္စာတဏှာဥပါဒံကံတွေချုပ်ငိမ့်ရုပ်သိမ်းသွားတာကသစ္စာလေးပါးစိုက်သွားပြီဖြစ်တဲ့အတွက်ဒီနေ့သမုဒယသစ္စာလေးပါးနိဗ္ဗာန်သွားဆိုတဲ့ဒုတိယပိုင်းတရားတော့ဒီနေရာမှာဏိဂုံးကပတ်ဆုံးတန်၍တာဓုခေါ်တော်လိုက်ကြအောင်ဆို